ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်စီ2100ကျပ်ပြပရောင်လုံသားလာစာနှုန်း2900ကျပ်ပြင်ပပေါက်စီ3345ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စီ1533.6ကျပ်ပြပရောင်လုံသားလာစာနှုန်း2132ကျပ်ပြင်ပပေါက်စီ2435ကျပ်ဥရောပတရူရိုကိုစကောင်စီတက်မှတ်စီ 2212.8 ကျပ်ပြပရောင်လှူသားလာစာနှုန်း 3,086 ကျပ်ပြင်ပပေါက်စီ 3,544 ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်စီ 59.89 ကျပ်ပြင်ပပေါက်စီ 92.16 ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ 443.41 ကျပ်ပြင်ပပေါက်ဈေး918ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောက်စီတက်မှတ်ဈေး29,800ကျပ်ရွှေကောင်းတဲ့အတင်းသက်မဲ့စီ 29,800 ကျပ်ပြင်ပပေါက်စီ 34,500 ကျပ်15ပဲ့ရီတစ်ချက်သားကိုစကောက်စီသက်မဲ့စီ 28,239 ကျပ်ရွှေကောင်းတဲ့အတင်းသက်မဲ့စီ 28,239 ကျပ်ပြင်ပပေါက်စီ 32,500 ကျပ်ပေါက်စီရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်တွေကတော့ဒီဇယ်တလီတာကို2255ကျပ်ပရီမီယံဒီဇယ်တလီတာကို2380ကျပ်အောက်တိန်92တလီတာကို2015ကျပ်အောက်တိန်95တလီတာကို2115ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီဈေးနှုန်းတွေကတော့စားအောင်စီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး 4,300 ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို 12,500 ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်